ဆာလံချံအခန်းကြီး34အငယ်1မှ9ဒါဝိဒ်သည်အဘိမလက်မင်းရှေ့မှထူးခြားသောအချင်းရာကိုပြုသည်ဖြင့်နှင်တုတ်ချင်းကိုခံရ၍ထွက်သွားသောအခါဆတ်ဆိုသောဆာလံငါသည်ခတ်သိမ်းသောကာလတို့၌သာဝရဖျားကိုကောင်းချီးပေးမိဂုံကျေးဇူးတော်ကိုအစင်မပြတ်မွဲ့ဆိုမိငါဝိညာဉ်သည်သာဝရဖျားကိုအမိပြု၍ဝါကျွားခြင်းကိုပြုမိနှိမ့်ချလျက်ရှိသောသူတို့သည်ကြားသိ၍ဝမ်းမြောက်ကြပါစေသောငါနှင့်အတူသာဝရဖျားကိုချီးမွမ်းကြလော့နာမတော်ကိုတညီတညွတ်တီချီးမြှောက်ကြကုန်အံငါသည်သာဝရဖျားကိုရှာသောအခါနာထောင်တော်မူ၏ကြောင့်မဲ့ဖွယ်သောအကြောင်းအလုံးစုံတို့အထက်ကငါကိုကယ်နှုတ်တော်မူ၏ဒါဝရဖျားကိုမျှော်ကြည့်ကြလောအလင်းကိုရကြလိမ့်မည်မျက်နှာရှက်ကြောက်ခြင်းနှင့်ကင်းလို့ကြလိမ့်မည်အငယ်6မှ30ဤစင်းရဲသောသူ၏အဟစ်ချင်းအတန်ကိုဒါဝရဖျားသည်နားထောင်၍ခတ်သိမ်းသောစင်းရဲတဲ့ကကဲလွတ်တော်မူ၏ဒါဝရဖျားကိုကြောက်ရွံ့သောသူတို့ပတ်လည်၌ကောင်းကင်တမန်တော်တို့သည်တတ်ချ၍ကဲလွတ်တတ်ကြ၏ဒါဝရဖျားသည်ကောင်းမြတ်တော်မူသည့်အကြောင်းကိုမြည်ဆမ်း၍သိမှတ်ကြလောကိုရော့ကိုခိုးလွန်သောသူသည်မင်္ဂလာရှိ၏ဒါဝရဖျား၏တန်ရှင်းသူတို့ဒါဝရဖျားကိုကြောက်ရွံ့ကြလောကြောက်ရွံ့သောသူတို့၌ဆင်းရဲခြင်းမရှိရာရှင်သီတို့သည်ဆင်းရဲ၍ငတ်မှုချင်းကိုခံရတော်လဲဒါဝရဖျားကိုရှာတော်သူ၌ကောင်းသောအရာတစုံတစ်ခုမျှမလိုရာအငယ်7မှ15အချင်းသူငယ်တို့လာကြလောငါစကားကိုနားထောင်ကြလောဒါဝရဖျားကိုကြောက်ရွံ့ခြင်းတရားကိုတင်တို့အားငါသွန်သင်မည်ကောင်းမွန်သောအရာကိုတွေ့မြင်ပြီးအကြောင်းအသက်ရှင်ခြင်းနှင့်တကွနေ့ရက်ကာလကိုတောင့်တလိုချင်သောသူမည်သည်ကားကိုရှာကိုမကောင်းသောအရာနှင့်ကင်းစေလောနှုတ်ခမ်းလဲမှုသာစကားကိုမပြောစေနှင့်ဒူးစရိုက်ကိုလွှဲဆောင်၍သူ့စရိုက်ကိုပြုလောသူတစ်ပါးနှင့်အသင့်အင့်နေခြင်းကိုရှာ၍မိအောင်လိုက်လောဒါဝရဖျားသည်ဖြောင့်မတ်သောသူတို့ကိုကြည်ရှုတော်မူ၏သူတို့အဟစ်တန်ကိုလည်းနားထောင်တော်မူ၏အငယ်16မှ22ဒူးစိုက်ကိုပြုသောသူတို့ကမြေကြီးပေါ်မှာအောင်းမေ့စီရန်အမှတ်မျှမရှိစေခြင်းဟာပယ်ရှင်းမည်အကြောင်းဒါဝရဖျားသည်မျက်နှာထားတော်မူ၏ဖြောင့်မတ်သောသူတို့သည်အဟစ်သောအခါဒါဝရဖျားသည်နားထောင်၍သူတို့ကိုခတ်သိမ်းသောဆင်းရဲတဲ့ကကယ်လွတ်တော်မူ၏ဒါဝရဖျားသည်ကြိုးပဲ့သောစိတ်ရှိသောသူတို့နှင့်နှလုံးချီကွဲသောသူတို့ကိုနီးတော်မူ၏နောင်တရှိ၍စိတ်နှိမ်ချသောသူတို့ကိုလည်းကယ်တင်တော်မူ၏ဖြောင့်မတ်သောသူသည်များစွာသောဒုက္ခဆင်းရဲကိုခံရတော်လေဒါဝရဖျားသည်ခတ်သိမ်းသောဒုက္ခဆင်းရဲတဲ့ကကဲလွတ်တော်မူ၏သူ၏အယိုးရှိသည်များတို့ကိုစောင့်ရှောက်တော်မူသည်ဖြစ်၍တချောင်းမြမကျိုးမပေ့ရမတရားသောသူမူကားဘေးဖြင့်အသက်ဆုံးခြင်းသို့ရောက်ရမည်ဖြောင့်မတ်သောသူကိုမုန်းသောသူတို့သည်အပြစ်စင်ခြင်းကိုခံရကြမည်ဒါဝရဖျားသည်မိမိကျွန်တို့၏အသက်ဝိညာဉ်ကိုရွေးနှုတ်တော်မူသည်ဖြစ်၍ကိုယ်တော်ကိုခိုးလုံသောသူတစုံတစ်ယောက်မျှအပြစ်စင်ခြင်းကိုမခံရ